တော်ရရှင်များမင်္ဂလာပါဒီတစ်ပတ်မြေမိကြားမိသမျှအစီအစဉ်မှာတော့မအားလာရဲ့6693စီမံကိန်းဆိုတဲ့ခေါင်းစဉ်နဲ့ပြောပြမယ်ဗျို့တော်ရရှင်တို့ရေမအားလာရဲ့6693စီမံကိန်းဘလို့ဖြစ်လာလဲဆိုတာမပြောခင်ကျုပ်တို့ပြည်သူတွေအဖြစ်ပြောကျင်တယ်ဗျာဒင်းတိုင်းပြည်ကိုမတရားအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာကျုပ်တို့ပြည်သူတွေခင်ဗျာစံလဲတိုးရစီလဲတိုးရကိုဗစ်တုံးကဆိုရင်အောက်ဆီဂျင်လဲတိုးရဆေးဝါးလဲတိုးရနဲ့စံတို့စီဘူးလေးလုံးစီအစိတ်သားလောက်နဲ့ပါတာစီတမော်လေးတကက်ရဖို့ခြေတိုးဖနပ်ပါနောက်ဆုံးရေဝေးမှာကိုမိသားစုအလောင်းအရင်တကြိုရဖို့တောင်းတိုးခဲ့ရတဲ့အဖြစ်တွေရင်နာလို့မဆုံးသေးဘူးမင်းအောင်လှိုင်ကမြန်မာပြည်မှာလျှက်စစ်ကားနဲ့လျက်စီရထားတွေပြေးဆွဲဖို့လုံမယ်ဆိုပြီးပြောလိုက်တော့ဟွန်းကျုပ်တို့မှမရေနိုင်ပဲကော်ပဲတုံ့မိနေတော့တယ်ဗျို့အဲ့လိုဒင်းကလျက်စစ်ကားတွေထုတ်မယ်ပြောလိုက်တဲ့နေ့ကစပြီးမြမပြီမှာဖျောင်းနိုင်ဈေးကွက်တွေထောင်တက်လာပြီးမိဇက်တန်တွေစူးညံကုန်တော့တာပဲဗျို့အဲ့လောက်တပီလုံးမဲမောင်နေတာတော့မဲအောင်လှန်ကြီးကဘဲမကြီးဖင်ခွဲရင်ကွဲပါစေဥတော့မလျှော်ဘူးဆိုသလိုတပီလုံးမှာရှိတဲ့စက်မှုဇုံတွေ SME လုပ်ငန်းရှင်တွေကိုလိုက်တွေ့ပြီးတော့ပြည်တွင်းထုတ်ကုန်တွေတိုးထုတ်ကြဖို့လျှက်စစ်ကားတွေတင်သွင်းရင်အခွန်ကင်းလုတ်ခွင့်ပြုမယ်ဆိုပြီးကြီးကြီးကျယ်ကျယ်လေလုံးတွေလိုက်ထွားနေချိန်မှာသူ့လျှက်စစ်ဝင်ကြီးဌာနကလာမယ့်နှစ်မှာလျှက်စစ်မီးတွေရှော့ချအောင်မယ်ဆိုပြီးကြေညာချက်ထွက်လာအခုတောင်တနေ့ကို၈နာရီလောက်တောင်မီးနှက်မှန်အောင်မပေးနိုင်တာထက်လျှော့လိုက်ရင်တော့ဓာတ်တိုင်နဲ့ဓာတ်ကြိုးပဲကြံတော့မယ်ဗျို့အခုကဘာနဲ့တူလဲဆိုတော့မင်းအောင်လှိုင်ကဘေးတွေဟောတယ်ဗျို့လို့អော်တော့နောက်ကလျှက်စစ်ဝင်ကြီးဌာနကမှန်ပေါင်းမှန်ပေါင်းနဲ့ရောင်းတယ်လို့ဟင်ဒင်းတို့အချင်းချင်းအတိုင်ဖောက်ကအဲ့လိုဗျာတောတာရှင်တို့ရေအခုရက်တော့မင်းအောင်လှိုင်တကောင်ရေအားလည်းမရလေအားလည်းမရတော့အရက်ထဲမှာပြောနေကြ6693ဆိုတဲ့စကလုံးကိုတွားပြီးတော့သူတတိယတွားပုံပေါက်တယ်6693ဆိုတာသိတယ်နော်6693လို့ပြောတာဗျကချင်ပြည်နယ်က SMB လုပ်ငန်းရှင်တွေနဲ့တွေ့တဲ့ပွဲမှာမအားလာလေတန်နဲ့နဲ့ပြောင်းသွားတယ်ဗျစက်သုံးစီများကိုတက်နိုင်တဲ့မြချွေတာသုံးဆွဲရင်လို့ကြောင့်စက်သုံးစီသုံးဆွဲရင်မလို့အပ်တဲ့စပိန်လိုရင်များကိုတိုင်းချစ်ပြချစ်စိတ်နဲ့အသုံးပြုကြစီလို့ကြောင့်အမလေးကျုပ်တို့ဘဝကလည်းစက်သုံးစီတွေဈေးတက်တော့ဓာတ်လိုက်ချင်လိုက်ပါစီလျက်စစ်ကားလေးစီးရင်တော့စီဖို့တက်တာမလားတွေးနေတော့မင်းအောင်လိုင်းကသူ့ကြတော့လေရင်ပေါ်တက်ဖင်စိန်ခံပြီးတော့ကျုပ်တို့ပြည်သူတွေကြတော့6693ပြီးတော့စပီးပဲစီးကြရတဲ့ဟင်ဒါတော့ပါတဲ့တိုင်းချစ်ပြည်ချစ်စိတ်နဲ့စီးကြရတဲ့อืมမစီးပြန်ရင်လည်းတိုင်းပြည်မချစ်ဘူးဖြစ်အောင်မယ်အေးအေးငါတို့ပြည်သူကြစပီးစီးခိုင်းပြီဒင်းကတော်ကြီးကျူကျူခေါ်ကိုကြတော့ကျုပ်တို့ပြည်သူကဘာပြန်စီးခိုင်းရင်ကောင်းမလဲအကြံပေးလိုက်ကြပါဦးဗျို့တော်တာရှင်တို့ရေကျုပ်ပြောချင်တာကဒါကိုကြည်ရင်အဖြစ်မင်းအောင်လှိုင်ဟာ73စီနဲ့လျှက်စစ်ကိစ္စမှာအခြေအနေလုံးဝမကောင်းတော့ဘူးဆိုတာပဲတိုင်းပြည်စီးပွားရေးမှာလည်းပြိုလဲနေတဲ့အခြေအနေကိုဖုံးကွယ်နိုင်မှုနေတကာကလုပ်ငန်းရှင်တွေကိုဟန်လှုပ်ပြီးပိုက်ဆိုင်ချေးမယ်လိုက်လိန်နေတာဟာဟာတိုက်ပဲရေရတော့မယ်ဗျို့လက်ရှိ73စီတောင်သူပထွေးရုရှားကကယ်ထားတာရေအမေရိကန်ကတိုးလောင်ထားတဲ့စီတွေကိုကဘာကိုထုတ်ရောင်းပေးနေတာရေကြောင့်ကဘာ73စီတွေနည်းနည်းကြလို့ခံသားနေတာကျုပ်တို့မှာကလျှက်စင်ပြီးမလာရင်မိဆက်နှို့သုံးပဲဆိုပြန်တော့စီကပြဿနာစီရှိပြန်တော့ဈေးကပြဿနာတချို့စက်ယုံအလုတ်ယုံတွေဆိုရင်တနေ့ဒီဇယ်ဓာတ်စီကုန်ကြစေးက30ချီပြီးတော့ကုန်ကြနေတော့စက်ယုံအလုတ်ယုံတွေရက်ကုန်ကြတယ်ဗျစက်ယုံအလုတ်ယုံတွေရက်တော့လုပ်သားတွေရဲ့အလုတ်ကိုင်းမိသားစုစားဝတ်နေရေးတွေပါတနွေငယ်ဒဇင်ပါခက်ခဲကုန်ကြတာဗောအခုတောင်ပလက်ပေါက်ထဲလက်ထဲတို့ဓာတ်မလိုက်တာမကြခင်ຫນွေရာသီရောက်တော့မှဆိုတော့လျက်စစ်ကိစ္စကျုပ်တို့ပြည်သူတွေအတွက်တော့မတွေ့ရဲစရာပါပဲဗျာဒါကြောင့်မင်းအောင်လှိုင်ဟာ
အခုကလေးကတပီလုံးကိုလှည့်ပြီး6693စီမံကိန်းကြီးလိုက်ဖော်ဆောင်နေတာထင်တယ်ဗျကဲကဲတော်တာရှင်တို့ရေဒီတစ်ပတ်တော့ဒီမှာနားပြီးနောက်တစ်ပတ်ပြန်ဆုံရအောင်မယ်ဗျတော်တာရှင်များကျမ်းမာကြပါစီဗျာ